လန်ဒန်အနောက်မြောက်ပိုင်းကုန်းလောင်းယုံတစ်ခုအတွင်းကလှုပ်သားဒါဇင်ပေါင်းများစွာဟာခရစ်စမတ်အရုပ်သစ်တာတွေကိုစီတန်းပြီးဘားကုတ်တွေကိုစကင်ဖက်ကာထရက်ကားတွေပေါ်ကိုဖောက်ကလစ်နဲ့တင်နေကြပါတယ်။ဒီအင်တာတိန်နာအရုပ်ဆိုင်တွေအတွက်အဆိုပါကုန်းလောင်းယုံဟာပွဲတော်ကာလနီးလာတာနဲ့အမျှအလုပ်သမား90စီ3ဆိုင်ခွဲပြီးနေ့စဉ်အလုပ်ဆင်းနေရပါတယ်။ဒါပေမဲ့ထောက်ပံ့ရေးခွင့်ဆက်အကျက်တဲနဲ့ရင်ဆိုင်နေရတဲ့ပြည်ထောင်မှာခရစ်စမတ်နီးကပ်လာတာနဲ့အမျှဝယ်လိုအားကိုစင်ဆက်မပြတ်ဖြည့်ဆည်းပေးနိုင်ဖို့နဲ့ပတ်သက်ပြီးကုမ္ပဏီရဲ့ဥက္ကဋ္ဌဂါရီဂရန့်ကတော့စိုးရိမ်ပူပန်နေပါတယ်။လက်တလုံးကျွန်တော်တို့ရဲ့စိန်ခေါ်မှုဖြစ်တဲ့စိတ်ကန်းကနေကွန်တိန်နာတွေထုတ်ဖို့လော်ရီကားသမားတွေနဲ့ကျွန်တော်တို့ရုန်းကန်နေရတယ်လို့သူက AFP ကိုပြောကြားခဲ့ပါတယ်။ကျွန်တော်တို့ဂိုဒေါင်အလုပ်သမားတွေပိုးလိုတယ်လို့ကုန်းလောင်ယုံထဲမှာအလုပ်သမားကောင်းကိုအော်ဟစ်ညွှန်ကြားရင်းသူကဆိုပါတယ်။ဒီဟာကကုမ္ပဏီရဲ့ကုန်းလောင်ယုံထဲကတခုဖြစ်ပြီးနိုင်ငံတော်ကလကောင်းတို့ရဲ့စိုင်ပေါင်း182ခုစီကိုတင်ပို့ပေးရမှာဖြစ်ပါတယ်။ EU ကနေနှုတ်ထွက်ခဲ့ပြီးနောက်ပိုင်းအလုပ်သမားရှားပါမှုကုန်ကျန်းပစ္စည်းစည်းနှုန်းနဲ့တည်ယူစရိတ်မြင့်တက်လာမှုတွေကြောင့်ပြည်တိုင်ရဲ့ကစားစရာစက်ရုံတွေဟာခရစ်စမတ်မတိုင်မီကျရောက်လာနိုင်တဲ့အိမ်မက်ဆိုးတစ်ခုနဲ့ရင်ဆိုင်နေရပါတယ်။ပြည်တိုင်အယုတ်ဈေးကွက်ရဲ့10ရာခိုင်နှုန်းဝေစုရထားတဲ့အန်တာတိန်နာအတွက်အောက်တိုဘာလနဲ့ဒီဇင်ဘာလကြားကာလဟာ၎င်းဝင်ငွေရဲ့ထက်ဝက်ကျော်ရရှိစေတဲ့ရောင်းဝယ်အကောင်းဆုံးကာလဖြစ်ပါတယ်။ဒီကာလမတိုင်မီနေ့စဉ်အလူအရက်အမှားစာတွေအတွက်လီဂိုဆက်တွေဘာဘီအယုတ်တွေနဲ့အကြမ်းနာမည်ကြီးကစားစရာအယုတ်တွေကိုလော်ရီကားကြီးတွေနဲ့အပြစ်တင်ဖို့နိုင်ဖို့ယာယီဝန်ထမ်းတွေကိုငှားရမ်းအသုံးပြုရလေရှိပါတယ်။နိုဝင်ဘာကနေဒီဇင်ဘာလအတွင်းမှာမြို့တော်ကနေ24မိုင်ကွာဝေးတဲ့အီမာရှင်ဆက်ယုံမှာလုပ်သား150ကျော်အချိန်မရွေးအလုပ်လုပ်နိုင်အောင်စီစဉ်ထားပါတယ်။ဒါပေမဲ့ EU ကနေနှုတ်ထွက်ပြီးနောက်ပိုင်းဥရောပအရှေ့ပိုင်းကအများစုဖြစ်တဲ့ယာယီလုပ်သားတွေဟာလူဝင်မှုစည်းကမ်းတွေအရရောက်မလာကြတော့တဲ့အတွက်2022ခုနှစ်ကတော့တကယ့်ကိုခေါင်းခဲစရာဖြစ်စေခဲ့တယ်လို့ Grand ကရှင်းပြပါဗျ။ပြည်တိုင်မှာလော်ရီကားမောင်းသူ3,000,000လောက်လိုအပ်နေတဲ့အကြောင်းလဲကန္နာတိုင်းမှာဖြန့်ဖြူးရေးပြဿနာတွေကိုသတင်းပတ်နဲ့ချီရင်ဆိုင်နေကြရပြီးဆိုင်တွေမှာပစ္စည်းပြက်လက်မှုနဲ့ကြန့်ကြာမှုတွေဖြစ်လာစေခဲ့ပါဗျ။တစ်ချိန်တည်းမှာပဲဘောက်စာရင်မောင်းတွေမရှိတဲ့အတွက်လောက်စားစီထောက်ပံ့မှုအပေါ်စိုးရိမ်ပူပန်မှုကြောင့်အလို့ရဲ့ဝယ်ယူခြင်း73စီဆိုင်တွေမှာတန်းစီရခြင်းတွေနဲ့အတူစိတ်ပြတ်ဒေါသထွက်စရာတွေဖြစ်နေခဲ့ပါတယ်။ပြည်ထနာတွေရဲ့စူပါအကျိုးဆက်အဖြစ်ဗြိတိန်ရဲ့အကြီးဆုံးစိတ်ကမ်းဖြစ်တဲ့ Flitstowee မှာဥရောပတလွားကိုဖြန့်ဖြူးမဲ့ Christmas ကုန်စည်တွေနဲ့ပြည့်နေတဲ့ကွန်တိန်နာသင်းမောတွေစုပြုံတိုးဝင်နေပါတယ်။